ကျွန်တော်တို့လာမဲ့တနင်္ဂနွေခါသားမရမှာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ကျွန်တော်ဇလန်လွဲကိုကြီးကျယ်အားပေးနေတဲ့ပရိသတ်များအားလုံးပဲပြည့်စုံကြပါစေလို့ကျွန်တော်ကဆုတောင်းပေးခြင်းပါတယ်ကျွန်တော်တို့အခုလိုမျိုးအထွတ်မြတ်ထားတဲ့ကာလမှာအားလုံးပဲပျော်ရွှင်တရားစွာနဲ့ဖြတ်သန်းနိုင်ကြပါစေလို့ဒီနေ့အားနေကျွန်တော်ဆုမွန်ကောင်းထောင်းပေးခြင်းပါတယ်ခင်ဗျာ